ကိုယ်တိုင်ပဲကိုမျိုးဥဒ္ဒံမျိုးတိချမ်းမြေမြေကြောင်းနိုင်တွင်နိုင်တတိပဒံအလုတ်ဉာဏ်ကျုပ်ကိုအထောက်ခံနေကြကုန်သောဇာဟန္တာမဏိယောဂီသူတော်စင်တို့ဤတိလကုန်သမာဓိကုန်ပညာကုန်တို့ကိုအာယုံပြု၍အာယုံဆုံးအလုရှင်ကိုယ်စောထွတ်မှတ်တင်တွင်မိသားစုနန်းတော်ရာနေဆုံးအလုရှင်ဥဒ္ဒံအောင်အာရည်စုရွေ့ တော်တင်ငွေနှစ်သားသမီးမြေတစုပေါ်ပေါင်းရခွက်ကစက္ကလူဒါနာဖြစ်ပါတယ်နောက်တကဒီနေ့အချိုးပဲရေကမို့အလှူရှင်ဥတင်ရွှေတော်တန်းစိန်မိသားစုတောက်ကြီးစုကစက္ကလူဒါနာဖြစ်ပါတယ်နောက်အလှူရှင်အသီးသီးတို့ကလည်းပဲမိမိတို့တတ်ဆွမ်းသမျှလူရန်တန်းရန်ဒီနေ့အချိုးပဲမှာပြည့်ပြည့်စုံစုံစက္ကလူဒါမီတော့ဒကာကြီးဥတောင်းရှေတော်ဝိုင်းတော်ခင်အေး မိသားစုတို့ကငွေပင်ငွေရင်းအတွက်လူတော်ငွေကြက်1000ဟုတ်တို့တော်ဝင်မိသားစုအုပ်ဖို့ကျုံယောကနေပြီးတော့ကြက်9000တန်ဖို့ရှိသောထိုင်ကုန်တစ်လုံးနဲ့73စီအတွက်လူတော်ငွေကြက်3000တို့ကိုရေသက်သောချက်လူရန်အသည့်ချွမ်းအနုမောဒနာတရားဝဲသို့အားခဲလို့လာရောက်ကြကုန်သောဓမ္မပဋိက္ခာဟကပုဂ္ဂိုလ်ပေါင်းတို့အားဓမ္မဒါနအမတဒါနအနေအဖြင့် ပေးလူဟောကြားအသည့်ဗဒ္ဒပဋိက္ခာသအထုပ္ပတရားဒေသနာအဲ့ဒီဗဒ္ဒပဋိက္ခာသအထုပ္ပတရားဒေသနာတော်ကိုမြမမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကကုသိုလ်ဂုံသိမ့်လူအရှိန်တဲ့ဗတ္တရားတဲ့လေကုသိုလ်ဂုံသိမ့်လူအရှိန်လို့အမည်ပေးထားတဲ့ဓမ္မကထာဒေသနာ ဟောကြားမည်ဖြစ်လေသောကြောင့်တရားဟောကြားသည်မိတရားမနာကြားသည်မိမှတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်သဗ္ဗညုဘုရားရှင်ကိုတော်မြတ်ကြီးကိုရောသေးသောလက်ဟုချီးမွှေးရှိခိုး၍ဓမ္မသဘင်စတင်ပွင့်ကြရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်ဟုချီးပြီးတော့ဘုရားရှင်ကိုတော်မြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါ ဘုရင်ကဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားရှင်ကျူကိုရောဘူးသောအတ္တနမေကာရဖျားရှိခိုးဖြစ်ဘုရားရှိခိုးဘူးသောရေဓမ္မသဘင်စတင်ဖွညာရအောင်ဥရေဒီဒာနီလောကိညုစန္တိမာဓမ္မတိရေကိုဘဝတေတိအိမေဇံတုဓမ္မရံတိဓာတုစုဓာနီဒာနီ ဘုရားဒီဟုသောယရဏဆံယုံကြောင့်ဒရံပံမုံတို့ဖြာဖြာဆန်းဆုံတင်း၍အစွမ်းကုန်ပွင့်ရမည်ယခုခါကာလသမယ၌ဓမ္မတိရကူကျွေမြအယောင်းနေလာယောင်းထွေထွေလာယောင်းတို့ထက်ရေကရာမကအဝင်းကြီးပွား၍အလင်းတိတလာဖြာဖြာပွားနိုင်သဖြင့် ကဝန္တလောမယရဏတရားဒီဟုသောအယောင်းဝါလဲရှိတော်မူပါဝေထသောလောကီညိုလူအကြောင်းနေနာကြောင်းတွေဗြဟ္မာကြောင်းတွေနဲ့ကဘာကြောင်းတွေရှိရှိသမျှမိမိအားရအခက်မဲ့ခြင်းမြရှင်ပဲဓမ္မလက်တင်ထားတဲ့တို့ပိုင်ချဝေဘံသဗ္ဗညုတာရွှေညာတော်ဖြင့်ဧကံတိမြင်တော်မူပါဝေထသော သန္ဒီမာတကဘာလုံးမှာသာဆုံးထိန်ဆုံးရှိ၍စိန်တလုံးမြတ်တော်တာလိုခဏမပေါ်လာလည်းရင်တမြော်ကမန္တိလျာတိဆံဝေပွင့်ပုံတွင်ဘုရားရှင်ကိုရောမြတ်ကြီးသည်ဥရေတိအမိုက်ကိုပဲခွာရှောင်းအမောင်းကိုရှောင်းခွင်း၍အလင်းဟွန်းတတ္တကြီးကြီးနှင့်ဖိုးဦးတီတောင်းတေးစီမာမြယောင်ဤတပိပိနှင့်တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီ သန္ဒီမာလေးရုံကိုလျှံ၍လေးရကိုမြန်တော်မူဒီတခုမြန်နန်းနေလာဆံရနာဖြစ်တော်မူပါပြီသောဘုရားရှင်ကိုရောမြတ်ကြီးဖျာတွင်တွင်ဘူးအပြင်ဘူးအရှင်ဘူးကဘူးကကြသဖြင့်အမှုဒရှိသူတွေကိုဘုဒ္ဓတွေချုပ်ငြိအောင်ရုပ်သိမ့်အင်းများစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောရှင်မြတ်ကြီးသည် ဓမ္မအညိတဆောရွေ့မြတ်သောဘောဝါဒနာခိုင်ညာသဖြင့်ဓမ္မရာအတိုင်းဖြောင်းမသွားနေကြကုန်သောဤမေတ္တံတုရှေဘဝဇယိုင်းတို့ကြောင့်အေးမြတ်ဘုရားကြွေ့နေကြကုန်သော
Tana Masong Madong Pesong Che Cham Yadana Di Uzogana Vedao Binaibano Piyamanao Pshang Biao Yao Jao Langao Ajo Lamaro Jivaviri Tana Wunne Mano Sengje Pshu Fwe Alu Pejindi Parao Piyay Nadai Shong Ato Song Pshedo Mauka Vedao Tandara won Nema Chojwe Lo Jong Tway Jawo Ajin Gawa Seji Mamshi Babi Dodi Daga Tana Ye Kongyi Go Limyo Pyare Tana Kongyi Limyo Tana Kongyi Vanamyo Kaiso Laiba Tana Sura Liga Bama Nayuan De Jaumba Dana Sura Liga Bama Nayuan De Jaumba Dana Sura Liga Bama Nayuan De Jaumba ไปดูลูบีเนี่ยนับบีพอเรากวาดไว้ตรงส่วนยูดนาบังเสียเต้าเนี่ยลีดังกวาดเลยลูบีกันเนี่ยไปดูนับบีก็ได้ที่ไหนลูกศิษย์ยูดนาบังเสียเต้าเนี่ยลีดังกวาดเนี่ยนับบีสุดาลูบีเอ็ดแท้มาอเมียมาลีดาประมาณนี้ได้ก็มีอเมียงก็ได้เช่นลีกาเท้าอย่างเดียร์เลยอเมียได้เช่นว่าลูกลีกาเท้าอย่างเดียร์เนี่ยไปดูได้อเมียได้เจ้าเจ้าเนี่ยลีกาเนี่ยดูเลย ไปโน้ชิมอรอพยาจิคุตีทาร์เรกงกาตุตัตนาโกงเนี่ยปากงเนี่ยตุตัตนาโกงโมมาช่วยมอรอพยาตีทาร์เรโอ้ติงกุตตะกงโมมาโรช่วยตะกงพยาตีทาร์เรเออช่วยตะกงเว็บเสียเสียช่วยมอรอเว็บเสียเสียโกงโมมาตีทาร์ต่อพยาอุพูเชเชไปโน้ไปยัดได้สองทางสี่ข้ากาเวเตียเร เป็นอะไรอะไรเอ๊ะถ้าเจ้ามือเอ็ดอุปมาอุปยโรเบียดาบ่าวตัวก้าวหนุนนั่นเลยพี่ช่วยเย่ถ้านั่นตะการตาตัวบ้านนั่นตานั่นเสด็จนั่นตัวนั่นถ้านั่นผิวเผยลูกเบี้ยเช่นนี้ตะการตาก็ต้องเชื่อมีอาเปียวว่ายามีท่านนั่นพี่ตัวบ้านนั่นเลือดว่าแต่เจ้าสาวนั่นเลิกงานยิบาวีดีเด็ดทีนี้ลูกตะการลูกมารีบาลูกจะถ้ารู้สูรุษเชื่อ นับอยู่แต่เจ้าสาวนั้นเลิกงานตะคูเด็ดทีนี้เลิกงานทองเด่นนี่ทีนี้ว่าเราเด่นนี่เลยเลิกงานทองมีโซเดียก็เอาเสียงโบราณแท้แต่โบราณแท้แต่โบราณกูดูกำมือเด่นลุลุยกีรีดีละกูตมาดีกูเพียงอย่างนี้กูอายุอยู่ลุอายุจนนี่ต้องโชว์ไปดีนวลกามาวุฒิเรศต้องสีเรศกันลุลันเนสุรา นายวันเดินเจ้าสาวนั้นสิการจะคู่งารู้พี่เราเลยอยากมีดูฐานะหาสาวนั้นเนี่ยดูเรื่องสิการเนี่ยดูเรื่องใครไปยืนนั่นเลยฐานะอยากคุยเลี้ยวเรื่องมาดมโยบีตัวบีน้าดมโยสุไลสามาฐานะโสดามีอายิกาเดชะทูจาวาฐานะโสดา มีเยี่ยขาเดชะทูจาวาดานาสุราเมียเยี่ยขาเดชะทูจาวาดานาดีหูดกุดกำมุดีเชี่ยขาเท่าเนี่ยดูเด้อได้การเราไปดูพี่ตาบังตัวก้อนหนูทูบย้อนเสียมาลูกดานาขี้ตัวนี้เด็กบ่กอดีเยี่ยขามะกงเยี่ยขาทับเชี่ย เอทูกับศีรษะศีรษะศีรษะเนี่ยย่อตัวมาย่ออ่างหัวทัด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 ไปด้วยเชื่อไหมอะไรดีเนี่ยบาลูนารู้สูญยิ่งขับเชิดาดีเนี่ยบาลูนั่นเลยยิ่งขับเชิดาเด็กทูจีเลตัวยาเด็กขยิ่งฉันดาลีทูจีเลตัวยาเด็กขยิ่งฉันดาลีน่าจะกูโซจามาดานาโซราลัมบามาเขมายาวเจ้ามา ดานาสุราลัมบะมาเขมายาวเจ้ามา
Tana sura bane duro soye lane dure re bego dwade lano soye neva ho dwade la. Piyala uno jide o piyanji lai piyala uno jide parami pshire niyama tana parami ga aye lankhena pa parami. Vesi nato dada dekhe patama dana parami ne. Piyam shibiro piyante yavi soye neva ho. Lankhaya bhedaya dhana langa ayankhende Dajau dhana sura lane dure Naudhagu sova dhana sura Vichyoya Mappa achingaumba Dhana sura Vichyoya Mappa achingaumba Dada sura beda de woma cho chow a ching gounde. Dada da woka ni cholo po ye sura luelue lido maho hude. Dada da te maga dana a chai shite ayuni ne yo matwenai aung sweta da sura. Dodo ne dada da de ga matwenai ya hude. Bisi da yozin, lita yozin, sing da yozin, dada mi da yozin, juri ne china utara molo. Eri jure opshe thau naiba dandana wokani choma dana jure sura bheda ye pisi tanyo sin khan opshata dana jure sura bha tanyo sin khan opshata le pisi tanyo sin khan opshabjita re pisi bho ma chi nao da re tana lo bha chob opshe thau bheda pshathau bheda e da jang molo chobye ma lo me Jo me bhe ye me lo bhu Poyiro bhya launa jiya nao sa moa ujiwa Vittan dara zaddo Ara poyiro saji sewe rama Vittan dara nao sa usaphe Bhya launa ga Vittan dara meni poa gane Viro naya sa kano ko Viro nabhi go tatwara Bheo tatwara Nabhi go tatwara viro Te ta ki ture Launa ye name ga Vadurele Era dudita nabhi ma nata dhapshita Vittantara bhava ga nebhiro nao so era parami pshidwara Eri Vittantara bhava ma vairo bhedai Daino bhiro go so miro vengava taugam go twalare Nao dekha taro zali tamiro ghanase ino go so lure Era chopshi nira Palo nira le Chopshi nira Nao dekha majji dhivi mhibhiya go lewe so lure Eri lo dhari mayari soyone maka vene khana goye adui adhari Akolo so lo vidwa dhana langani shaukhe lo Paya launoha neipan nangu shauktanzwa yaukhe ya rabha Dajau moro bieta de dhana sura Anne nga ne vidwa amingo te chau langkau achine dure Poyiro paya launo di era nao so parami pshikera vatantara bhava Nabi gote dware dudita nabi ma te dake du na dare erika nevido ma Nade bhyamare tau ma lo ho kapila upi Mero maya ya vampai thego sen la ra Nata bhava ga la ra Paya launo bhega la ra le Nata bhava me yaukhe no ga vittantara meni bhava ga la ra Sato ga nilo dvara vittantara bhava ga nao so erika ni nata bhava Nata bhava ga nevido ma yadore ya Mero maya vaneva dvabhiro vinsarare Dito paya launo ye parami pshiya kala uchi dhana lankhe miro shaukhera Kudu gondai lue shayne, shayne lara paya launo ga Yan niramubu, nan niramubu, dibuvaro kwa dhanari miyalo ngamaluro vu Meho hu paya launo miya Jankana mashi parami pshire niyama Tovi dini lurara miyanevi Dibhava lūrāra miyānevi nao dhabhava chālau ma lūmēlu Eri lo bhava lego chā chā vīrā lewe Phaya lau naro abhairoma chā madhva būre dhāna lōre asyantai Dīlā lōre asyantai parami seva pshichino mūre neyama Bhāgoma chā dhā chāntā jemashī vene asyantai pshichino mūre Dajau mūro eri lo lōkhere kūtu gōntai ngā Phaya go dhālō pilaite khājāra asyane lūbhava yāula Oh, Lubhava Jaula Vida Nao Sao Doro Vyodho Lutha Phaya Yelo Pshelara Eta Jao Molo Poyito Deya Chekhen Sengkau Vene Duro Zeno Go Pyojinaga Lubhava Go Yaula Dunga Kutho Ne Yaula Ra Pane Yaula Ra
kudo a shing tombo vilailo, a shing palare, a palare, a shing kongela, bagonela, a shing kongo tetabo, a shing kongo babile, dugadibo yola dabo, kudo a shine, lubigo yola de. Piandoye leve point of beard, I could do a shine, Pianyama. Tayan soji zama, Luba wad, Yaula zenle, Kudo be, Malue pagera, Luba wad, Yaula zenle, Kudo be, Malue pagera. Mabian de gin Yaune zele Kudo ve Amye kayama Mabian de gin Yaune zele Kudo ve Amye kayama Achein siga Bian toa ya le Kudo be, ye ye yudwava, achein siga, piandwa ya le, kudo be, ye ye yudwava, kudo gonte, lu achein, tinyin ejama, Kudo gonde, lu ashe, tinye ejama, e luwama yautoma, tarana rojine chondoma, lo de lo tate kudo kamu yugo lo doye, ashe ne, mente, bilaita, molo, tate doame, tate doabu de, tu seye te yau jango, Yoyama soy adida the me paranadi diti no kanda kumaro nama bodo hodi adida the me paranadi dito adewega chenga kala sidonga paranadi diti no paranadi the tema kanda kumaro nama bodo hodi kanda lo amiyare tadeo shide Paranadi bima dhateji, eri dhateji ya tam namega mau ganda, ganda, ganda lo kore tante ya. Pagin dhateji kwa londwaro, paranadi mini ya, eri ganda lo kore. Mau ganda, minu apibeka bishri balau changele, kati leze, amibeka kari leze. Eri naya pao miro, minu apene, minu ame siwa shantwara palau le kari shise. No, Oza, busy, Dima, Movene, Edo, me, a pay, ha? The tating she did, Dwejamolo, meha, me, a pay, Yadubo, Saka, Mingwanga, the tape, Dukan, Edo, Shobido, Paranadi, Minga, Kanda, the Dodango, the tape, Dukon, Luka, Kanda, the Tiaruya, Yo, Yare, Kajaro, Edima. Niva Govari let it take a Nivido, Osa Pisizi, good tainting south south layade, Pandazore, Paralevida Pandazuri, a Ghana, the Teda, who called it, Panda, Dite, who like Bido, Puimbia, eh? The Teda, Dagara, the Teda, Apollo, Waru, Jangere, same thing with Jotam, Ramiariva, Dagara, the Teda, eh? Amene, a pay letter, ma, Sibu, Shikelu, Jangere, same thing with Jotam, Ramiariva. Panaduniga panadaitego laibido Pwebhyare akhajara ghanda tathiga gain panadhi imandananga heita wanaka maindu Tetho mima bhovaduri imandana imyabhyana swadha osabhishigo Heita wanyuye gain panadhanaka maindu bhajau madhwa kundani Iti ido aha kauswamadwe maincharo mulai bhavedari Jalau miyabhyade osa bhi shiriu apuru apharu apheru miru Bhapshilu yumadwa jhara le Bhapshilu yumadwa jhara le Bhanasuji e bhyosama
Tami dana gehedawa gadana manati Tateda Ludayaha Tedwabi Soye Mimi Paisaine Oe Daita Sayshumi Jauta Baramya Erarigo Tamalo Logabo Bhadakuma Shudwalo Mayabure Nauma Changere Solaiba Mimya Mima Myota Shumi Myane Oh, Eileya, Malaipa, Nauma Jangera, Mima Myota, Shwe Myane, Oh, Eileya, Malaipa, Nauma Jangema, Paloma Yudhalo Maya Bhavuta Thayere Tamilo Khigo Di Saini Shwiri Ngwiri Paloma Yudhalo Maya Bhuta Chao Juma Dwara Aukhami Zisura Dhabwara Tau Yarawa Tere Khacharo Kone Bama Masayna Vupyao Pya Dwabare Tajang Suva Dhabwara Tau Yarawa Dekha Pyao Dwama Dhabwara Dongyaba Dekha Pyao Dwama Thapawa Liva Dwara Vatati Dajamru Turu Shuma Dwara Naina Vasura Ahambani Dangahe Dawawa Kamaitami Ngagaro Pao Shu Dwame Apuru Apuaru Apiru Amiru Changere Diyosami Siriho Ngapao Yu Dwame Lo Seya Jam Shite Yuhame Sura Dhanna Vatatami Pusa Vakaritami Phayate Jau Sao Yaha Shembyu Alupe Tanga Sanka Tilo Lura Pusa Mure Loma Lalo Aumire Veda Deya Malo Bhavure Tu Yudhame Ponga Ijjan Dabbang Kharitva Vakamita Kamitami Di Apuru, Apuaru, Apiru, Miru, Chanagare, Osa, Pisi, Devo, Nga Akolo, Sapyame, Sapyame, Erido, Atuipao, Biro, Balo, Don, Soye, Tadainane, Panye, Chokho, Sita, Pisi, Devo, Thao, Domi, Tadainane, Panye, Pyulau, Lare, Ye, Chokha, Tadainane pane ne bilo tade paye choko ni eri paye choko moma thai molo tadainan thai ngon ni Nau daka ye mo cho bilo thamien sawe soro tadainane saro kwe Eri thamien sawe di jemba volo manda jikale tadainane Eri thamien ten sare sawe gale tadainane Eri Thamen sa nere ayat de da ma abhyame ghotlan ji bolo bharemao dhabao khaute eri bharemao galeva tadain dhane Alo bhairo bhe dai khona day pana day le khona day ne manesa adwego tathaunan chakhai ne nyanesa adwego tathaunan chakhai ne Paunama diwate pana bhosana thaya tata dahatan dhabiti Paunama diwate Labini soyeno Atu asizim taya anene Bhajanan thaya dusa volo Thame achoha thame aloha Tata tahatan tattain tano thame vago Taviti kaunsa madhe Piensinze gevavi viraga Thame savaji govaito Vyedai khanganana chempare re Ubuni, Labini Sway, Labini Dai, Labini Dai, Tusane, Tamanga, Tatinta, Eda Dutamisa, Vajigo, Labido, Luri, Chibolo, Myogo, Lamba, or Sembolo, with the Dainto Bide, Layo, Chishu, Bolo, Le, Myo, Dego, Mauni, Siri, Kabido, Tizi, Tamisa, Bwajiba, Ganima, Nanda, Ye, O, Sacha, Longo, Anchore. Jirama yoyoye mobyedai nada yirine yi chore Ye o sa chao long kone Pire ka jaroma thamin saare Tu thamin saane re chema lewe kaje de rega Duriyam yosone ne Ti mok shobye viro niyare
فارنادي دميو لوما شيني لوري تمين ساوي غو لانجيري اري لانجيري لوري غو انييني زاديني دوا اي خاني تورو بيوجا بازو تنيرو تودا تياو تيني يوم بلو فارنادي ميوغو يولا غاندا تتي لابيني تمين ساوي ني جو لابيني دي يولا ကန္နာတတိကလည်းပဲတသိန်းနန်းတော့ရွှေကထက်မှာတသိန်းနန်းတော့ထမင်းနေထည့်ပြီးတော့တသိန်းနန်းတော့ဖန်ရီချိုးကမှမှာရေချိုးပြီးတော့ထမင်းစားဝယ်ရင်ကျင်းပန်းနေတဲ့အချိန်ပြေးတတ်တဲ့အဲ့ဒီတော့ကတောသားကမြို့ပေါ်မှာတငယ်ချင်းထမ်းမှာလာပြီးတော့ထင်းလာရောင်းတာမလာလောက်တာလေထင်းလာရောင်းတော့တငယ်ချင်းအိမ်မှာထင်းနေချက်လဲနေတော့ရေဖြုတ်ပြီးတော့လူအုပ်ကြီးရုံရုံရုံနဲ့သွားနေတာတွေ့တော့ တော်သားကမိတယ်မြို့သားကိုတကယ်ချင်းမင်းတို့ဗရတတိမြို့ဒီနေ့ညနေပိုင်းတက်စီလာကြီးလာကွာလူတွေရုံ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 နဲ့သွားနေတာဘာရှိလို့တော့ပွဲရှိတယ်ဗံပွဲလဲသမင်းစားပွဲဟာထုထုဆန်းဆန်းပဲအေးထုဆန်းနေကွာဒီတတိသားကသူမိဘဘိုးဘွားတွေဖေတွေမိတွေမယူသွားပဲနဲ့ကြံခဲ့တဲ့ဥစ္စာပြည့်စည်တွေကိုသူယူသွားမယ်လို့ကြေညာပြီးတော့သမင်းစားပွဲကြီးကျင်းပါတာ သာပြီးတော့ယူသွားမှာအဲ့ဒါကွာတဲ့တသိန်းတန်နေကြီးပဲတဲ့အကုန်လုံးသမင်းကလည်းတသိန်းတန်နေကွာတဲ့အဲ့တော့မင်းဒီသမင်းစားပွဲကိုမြင်ဘူးလားလို့မြို့သားကမေးတော့တောသားကဟာငါမမြင်ဘူးအဲမမြင်ဘူးဆိုရင်မင်းမြင်ဘူးတယ်ရှိအောင်ငါလိုက်ပြမယ်ဆိုပြီးတော့အဲ့ဒီတောသားလေးခေါ်ပြီးတော့သမင်းစားပွဲကြီးသွားကြည့်တယ်လူတွေကြိတ်ကြိတ်တိုးတဲ့ အဲ့ဒါခဏတစ်ထဲကလည်းသမင်းစားမလို့ဆိုနှစ်သားရေဆက်ချောက်အိုကုံရေမိုးချိုးပြီးတော့တသိန်းတန်တော့ပလင်ကြီးပေါ်မှာထိုင်ပြီးတော့ရွှေခွက်ကိုဖွဲ့လဲဖွဲ့လိုက်ရောပြေးတတ်ရေသမင်းနာအလွန်ကိုမွေးကြိုင်နေတယ်ဒီပင်မျိုးစုံတွေသားတွေကတော့နေတိုင်းနေတိုင်းဒီသမင်းစားဝဲနေ့တိုင်းနေ့တိုင်းကြုံနေရတော့လောက်ကြီးထုလို့ဆန်းဆန်းမဟုတ်ဘူးဒီတော်သားကတော်တော်ကိုထူးဆန်းနေတယ်သူစိတ်ထဲမှာဟာတို့
تمينا هنا يجاري كاجارة أجيما دي تمينو بلو سانتين زي شيمانو مديبوري إلى أن يكون هناك أي شخص يحتاج إلى ကျူးမလည်းကျွေးတဲ့ထုံးတာမရှိဘူးကျွေးရအောင်ထမင်းကလည်းတန်ဖိုးကြီးတဲ့တငယ်ကြီးတသိန်းကုန်တာကြီးချက်ထားတယ်တယောက်တည်းစားဖို့လို့တသိန်းတန်ထမင်းဆိုတော့ဘယ်လောက်တန်ဖိုးကြီးမလို့ဆိုတာဘုရားပြည့်တဲ့အတွက်ကြီးအဲ့ဒါနဲ့မရနိုင်ဘူးထင်တယ်ကွာလောဘတငယ်ကြီးငါတောင်းပေးပါထမင်းစားချင်လို့ငါထမင်းတောင်းပေးစားမှာကွာနည်းနည်းလေးဖြည့်ဖြည့်ငါကျင်နိုင်တော့ပြီကွာငါထမင်းတောင်းကြည့်ပေးစားမှာကွာ
ကနမမိတေတာမိတထေကြီးခမရတထေကြီးကိုဥညုပါတယ်ကရောပါတယ်လို့သုံးကြိမ်တိုင်းနဲ့အတန်ကြဲကြဲမြင့်ပြီးတော့အော်လိုက်တော့ခန္ဓာတထေကဟဲ့မထမင်းစားကနေငါ့ကိုဥညုပါတယ်ကရောပါတယ်လို့ဘယ်သူအော်တာလဲကျွန်တော်ပါခင်ဗျာမိဘကိစ္စရှိလို့လဲကျွန်တော်ရဲ့မိတ်ဆွေတော်တာအခုတထေကြီးစားနေတဲ့ထမင်းကို စားကြလို့လို့တမစားရရင်သေတော့မလို့ဖြစ်နေတယ်အဲ့ဒါကြောင့်မလို့သမင်းလေးနဲ့ပေးဖို့လို့ကြွေးဖို့လို့ကျွန်တော်တောင်းပါတယ်ဘယ်သူတော့ဟာဒီကျွန်တော်ဘေးနဲ့မှာရက်နေတဲ့ကောင်ပဲမင်းလာကွာဟုတ်ပါတယ်တထင်းမင်းခင်ဗျာအေးငါသမင်းကတလုတ်တလုတ်ကိုတထောင်လဲမကဟုတ်တန်းနဲ့နှစ်ထောင်လဲမကဟုတ်တန်းနဲ့ အဲ့တော့ငါသမင်းစားလိုက်စားတဲ့ဒီလိုလူတွေလာတောင်းစားနေလို့ရှိရင်ငါဘယ်လိုလုပ်ပြီးတော့စားလို့ဖြစ်တော့မလဲဒီလူတွေငါပေးနေကျွေးနေငါဘယ်လိုလုပ်ပြီးတော့သမင်းစားရတော့မလဲအဲ့တော့ကွာတဲ့မင်းကငါခွင့်ရတရားနေနဲ့ပေးမယ်တဲ့ငါသမင်းကိုစားခြင်းဒီနေ့တန်ဝတ်စရာနေ့မမကေဘတိန်ကရောတုမင်းငါစားတဲ့ပုံစံတိုင်းဟောဒီမနက်ကြီးတဲ့မှာဟောဒီရွှေပလင်ကြီးတဲ့မှာဟောဒီရွှေခွဲကြီးတဲ့ဟောဒီလိ
ตีนี่ตาวสรานี่ 3 เนี่ยตุกาลปะโลมะมะเกหิงะไอ้ไหนบัจจัยกระโดดงะไอ้มาชื่อได้อลุติโกเมอกอลัวมานาเลอองเปียวปี้ได้งะไอ้มา 3 ထမင်းတဏ္ဏစားဖို့လို့သုံးနှစ်ကျော်ခံပါမယ်ဒီစားတသက်လုံးကျွေးတာမဟုတ်ဘူးခုနတော့ကဘုရားတို့တရားအစမှာပြောခဲ့တယ်ဌာနဆိုတာတဏ္ဏကိုဖြတ်တာဌာနဆိုတာဘာကိုဖြတ်တာလဲအခုသူ့မှာတဏ္ဏ၄ဖြစ်နေဒီထမင်းသူမစားလို့ရှိရင်ရတ္တတဏ္ဏဖြစ်ပြီးတော့သူသေမတ္တကိုဖြစ်နေတော့ဒီထမင်းကိုဘယ်လိုစားကြည့်ခြင်းနဲ့မန်းကိုမသိဘူးစားခြင်းနဲ့လိုခြင်းနာဟာတဏ္ဏစားခြင်းနဲ့လိုခြင်းနာပ
ကျောင်းခံရမယ်တဲ့ခံမဲ့တော့နေလို့လို့တန်တဲ့ဟိုမျိုးသားကဆွဲထားတယ်ဘလို့ပါနဲ့တကယ်ကြီးအာထမင်းလေးတနစားဖို့နေသူများအိမ်မှာတုံးနေတိတိကျောင်းခံရတယ်လူတော်ကြားလို့မပေါ့ဘူးမစားတော့ဘာဖြစ်တော့ကွာဟိုမဟုတ်ဘူးကငါစားဖို့စားကြည့်ချင်တာစားဖို့စားချင်နေတာအဲ့ဒါမင်းဇနီးမင်းသမီးနာဘယ်နဲ့လုံးမလဲဘယ်နဲ့မှမလုပ်ဘူးမင်းသွားငါလှဲနေတော့ရွာပြန်ပို့ပြီငါရောမပြန်ဘူး ဒီနေ့ညပဲခန္ဓာတစ်ထည်သားအိမ်မှာအလုတ်ဆင်းမယ်ဆိုပြီးတော့တိုးတိုးပြောပြရတဲ့အဲ့ဒီမှာတခါတည်းအလုတ်ဆင်းပြီးတော့ကြုံခံရောကြုံခံပြီးတော့နေ့နေ့ညညအဲ့ဒီမှာကြုံခံပြီးတော့အဲ့ဒီအိမ်ကအလုတ်တွေကိုလုံးလိုက်တာသုံးနေ့ပြည့်သွားပြီတဲ့ဘယ်နှစ်နေ့ပြည့်သွားပြီအဲ့ဒီလိုသုံးနေ့တိုင်းတိုင်းသူများအိမ်မှာထမင်းတဏ္ဍာခလေးစားဖို့လို့အတွက်ကြုံခံရတဲ့လူမျိုးလို့ သူကိုနာမည်ပေးလိုက်တော့ဗဒ္ဒဗတိကဗဒ္ဒဗတိကဘယ်သူလဲဗဒ္ဒဗတိကလို့နာမည်လေးပေးထားသုံးနေပြီရောသုံးနေပြီတဲ့အခါကျတော့ခန္ဓာတစ်ထည်သားကဒီလူဟာတော်တော်ဇွဲကောင်းတာပဲသမီးလေးတဏ္ဍာစားဖို့လို့သုံးနေတိတိအလုပ်တွေကိုကြိုးကြိုးစားစားနဲ့လုပ်တယ် ကဲဒါမျိုးလို့ရှိရင်ဒီလူကိုငါခံစားတဲ့ရှိရှိအတိုင်းခံစားစေရမယ်ဘယ်လိုလုပ်တော့ဆိုတော့တသိန်းတန်ရေချိုးခန်းလေးကိုထက်နှစ်သားရီအိုးဆက်ချောက်အိုးနဲ့ချိုးခန်းချိုးခန်းပြီးတဲ့ကဝေကောင်းစားနာတွေဝေးဝေးပြီးတော့တသိန်းတန်တော့ထမင်းကိုရွှေပဲကြီးတဲ့အထက်မြို့တဲကိုလည်းလှည့်ပြီးတော့ကျင်ညာခိုင်းတယ်ဗဒ္ဒပတိကတိဒီနေ့ထမင်းစားပွဲကြီးကျင်းပမယ်သုံးနေ့တိတိကြုံခံပြီးမှရလာတဲ့ထမင်းက
Belu lomu leh mesti ada thamian sabu jin si de. Cuan lomu jawa thamian lo miodego mangji ni siri TV do leka kai ni kajar lo miodu mioda ni kalle yong ni. Ha tung ni bi bi de. Belu lomu sam leh ni di thamian go top bi do be judua o mana tu mih mana khalir be jua o mana tu diau teh be awa sam mana belu leh mesti. Eran ni miodu mioda ni kalle karen ganda dathe thamian sade puere go posi de. เดี๋ยวเราจะอธิษฐานฮัทธาโดวันาเวลายังกันดามาเรนีเอกอบเบสิกาบุตรตัดเมติวันเดตมาปฏิโดวุฒายาลาบีบีตันดีต้องเนติจงขามีนาทายโอรินเสจจอยมุชอบีโนทมิสามโลทมิสังโกมาไทยนิโรชิเดเดกันดามาเรนี การนวันนั้นดังในเอกดวงดาวดอกเบี้ยเสกบุตรดอกเบี้ยเสกบูดาสินดุมยาดีแต่เดวิดีวันเดตมาปฏิโยวุฒายะคนเยตัยในพลัดตมาปะโกเวนซาโดมูบีโดเอดีตมาปฏิโยตมาบามาโอฒายะทารโอมุเวเดกาจานุก็เอซาเบกัสาราทายะกิสามีคนเยปีบีทำไมมันสมบูรณ์ไม่รู้ไม่ยาดูสมยาพูบีอาเม พลัดธรรมะบ่มวยจางกินงาจางกินเลยทำไมฮะขณะกูเรามาอดุยตาพี่เนี่ยเล็บปานีระคนเยเพ่ขณะกูคนเยเบบีส่วนเด็ดท้าพี่มาพงมีกูส่วนเองอ่ะปรินิพพานสัญญาเลยเมื่อเอร่าเจ้างาส่วนพี่พงมีออกมาเวลุส่วนพี่ส่วนอันทวายเนี่ยจีลาระเป็นรู้สีมาตัวพี่ระเบิกขาสาระทายาเกษามีเป็นรู้สีมาตัวพี่ระส่วนลูกขยามรู้ Sini video jilai dekha jara bada badika adhanta
ตองนี้จุนคามาตะไถนันทะเมงโกสายะเดบัตตปฏิกะโหมีมีอธินุขออิตตันตันตันนัตถิติสัตว์ปิรชินญีปิรจิเดดีตอนาโกงาตวาปิรชิเมี่ยวยามาบัตตปฏิกะเอริบัตตปฏิกะติตันตานัตถิ นูขออธินุขอตระเตยาศีตะละไม่ศีบูล่ะโลสัญญาสัญญีပြီးတော့ကြည့်လိုက်တဲ့အခါကျတော့တရာတရားရှိတယ်တဲ့ကဲတရာရှိရင်လှူလိမ့်မယ်ဆိုပြီးတော့ကြွသွားတယ်တပည့်တွေကနေစင်ပြီးတော့ကောင်းဝင်ရဟန်းနေပြီးတော့ကြွသွားတာပရိသတ်ရဲ့ဗတ္တပတိကရှေ့ရောက်လဲရောက်တော့ကောင်းဝင်ကနေဆင်းသက်တော်မူလိုက်တာ ဆင်းသက်တော်မူလိုက်တဲ့အခါကျတော့အဲ့ဒီမှာပြည့်စုံကဗုဒ္ဓကိုမြင်ပြီးဗတ္တပတိကကတောတာကလည်းသမင်းစားမလို့ပြင်နေပြီဗတ္တပတိကပြည့်စုံကဗုဒ္ဓကိုမြင်တော်မူလိုက်တဲ့အခါကျတော့စိတ်ထဲမှာအကြံဖြစ်တယ်တဲ့အဟံပုပ္ပေအဒိဏဘာဝေနဧကိတဗတ္တပါတိကအထာယဒီနိတံဝောစရဏိပရာဂေဗတ္တေအကသိ အနာဒီဘုရားရှိတော်ကအဒိဏဘာဝေနမပေးမလူခဲ့သောကြောင့်ဧကိတဗတ္တပါတိကသမင်းတဏ္ဍာဇာဘုရားတိနိတံဝောစရဏိသုံးနှစ်တို့ကာလပတ်တော်ပရခေဟိသူတော်ဘာရဲ့အိမ်မှာဗတ္တိအခါသာလို့ကိုအခါသိကောင်းစွာမသွေပြုလုပ်ခဲ့ရပါပြီတကား ရှိရှိဘုရားကဌာနကုသိုလ်ကောင်းမှုတွေမလုပ်ခဲ့လို့သူများအိမ်မှာသုံးနှစ်ကျွန်ခံပြီးတော့မှတသိန်းနဲ့သမင်းကိုစားရမှာ။ကဲအဲ့ဒီတော့ဒီနေရာမှာဘုရားတို့ပြည်တိုင်ပြည့်စုံကဗုဒ္ဓကိုမြင်လဲမြင်ကိုသရတရားတွေဖြည့်ပြီးတော့ဒီသမင်းကမစားတော့ဘူးတဲ့ငကိုယ်တော်ကစားခြင်းတာရတ္တတနာ ဒီသမင်းကိုမရမနေသေရမလောက်ကိုစားခြင်းနေတာဘာတဏ္ဏရတ္တတဏ္ဏရတ္တတဏ္ဏရတ္တတဏ္ဏနဲ့ရလာတော့ဒီသမင်းကလည်းပဲတဏ္ဏသမင်းပဲဘာသမင်းပဲလဲတဏ္ဏသမင်းဒီသမင်းပေါ်မှာတဏ္ဏဒီဟုသောရတ္တတဏ္ဏဒီသောနှောင်ကြိုးကတွဲထားပြီးတာခြိထားပြီးတာတုတ်ထားပြီးတာဒါပေမဲ့လို့ဘေးသတ္တရဲ့အဲ့ဒီလိုခြေနှောင်ထားတဲ့နှောင်ကြိုးကို ဒါနနဲ့ဖြတ်တာတဲ့ဘာနဲ့ဖြတ်တာတော်ပြီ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 ငါမစားတော့ဘူးငါမစားတော့ဘူးအတိတ်ဘဝကဒါနမရှိလို့ဒါလို့ဆင်းရတာအဲ့တော့သုံးနှစ်ကျော်ခံမှရတဲ့ထမင်းငါမစားတော့ဘူးဟောဒီပြည့်စုံကဗုဒ္ဓကိုလှူမယ်လို့စိတ်ဆုံးဖြတ်ပြီးတော့ပြည့်စုံကဗုဒ္ဓရဲ့ခြေတော်ရင်းဝယ်ဆင်းလို့ထင်းချင်း၅ဘာနဲ့ရှိခိုးတယ် ရှိခိုးလို့ပြီးတဲ့အခါကျတော့ရှင်မြတ်တပည့်တော်ကိုတပည့်တော်ဆွနံမူပါခရားတပည့်ဆွနဲ့အဲတပည့်သေးကိုတသိန်းတန်သောသမင်းတွေကိုဆွနေလောင်းတော့တိစေကဗုဒ္ဓကတဝက်လောက်လဲရောက်ကိုလက်တန်းပြီးတော့တပည့်ကိုပိတ်ပလိုက်တယ်ဒကာလေးတော်ပြီတဝက်ဆိုပြည့်စုံနေဒကာလေးစားဖို့တဝက်ချန်လားဆိုတော့ပြည့်တတ်တေ မမအိဒါလောကေနသင်္ကနထပရလောကေနသင်္ကဟမေဝသရောထရှင်ဘုရားဒီဆုံးဟာရှင်ဘုရားလည်းတဝက်တပည့်တော်လည်းတဝက်တဝက်စီဆိုတော့လည်းဝါမှာမဟုတ်ဘူးအဲ့တော့တပည့်တော်တဲ့ဘာမှမငဲ့နဲ့တော့အရှင်ဘုရားအကုန်လုံးသာလူခံဝါယခုပြစ္ဆုတ်ပံအတွက်တပည့်တော်ကိုမကြည့်ပါနဲ့အိဒါလောကေနသင်္ကနထပရလောကေနသင်္ကဟမေဝသရောထတမလွန်အတွက်တန်ရည်ပဲပြီးတော့ရှင်ဘုရားတပည့်တော်ကိုချီးမြှောက်တော်မူပါဘုရားအကုန်လုံးအလှူခံ
ဖြစ်လျာရဘဝ၌ဒုက္ခမေဝချမ်းသာခြင်းတည်တာလေဟောတုဖြစ်ပါသည်တည်းတုံမေရှင်မယတို့သည်ဒိဋ္ဌံဓမ္မဒေဝမြတ်သောတရားဤသာလေပါဠိအဘောရှိသည့်အတ္တံဖြစ်ပါရစေသာအရှင်ဖယားလောဣမံဗထနာဣရှုကိုအဂါတိကောင်းစွာမတွေ့တောင်းယူတော်မူလိုက်ပါပေသည်တည်း
ဒီဆုံးလုံရတဲ့ဆွမ်းဘက်ကကြောင့်ရှင်းလေးရရဘဝတိုင်းမှာချမ်းသာဒုက္ခနဲ့ပြည့်စုံရပါစေ တောင်းတဲ့စုပြေးပါစေလို့စုပေးပြီးတော့ကောင်းကင်ရံကနေပြီးတော့ပြေးတတ်တဲ့ခန္ဓာမရဏတောင်းကိုပြန်ကြွသွားတယ်ဘယ်တောင်းကိုပြန်ကြွသွားလဲခန္ဓာမရဏတောင်းကိုပြန်ကြွသွားတယ်တဲ့လူတွေကလည်းကောင်းချီဩဘာတွေပေးလိုက်တာငါတို့ဆိုဒီလိုမလုပ်နိုင်ဘူးငါတို့ဆိုဒီလိုမလုပ်နိုင်ဘူးသုံးနေ့ကြုံခံပြီးတော့မှစားချင်လုံးလို့ ရတ္တတနာကြောင့်တုံးနေကြုံခံပြီးမှရဟန္တာတဲ့ထမင်းကိုဒီလိုပြက်ပြက်တတ်တတ်နဲ့လှူရဲတာအံ့ဩတယ်တော်လိုက်တာတော်လိုက်တာနဲ့အဲ့ဒီလိုချီကျူးနေကြတယ်ခုနကကြွလာတဲ့ပြည့်စေကဗုဒ္ဓကလည်းပဲခန္ဓာမရဏတောင်ရောက်တော့သူသူပိတ်ထဲကဆုံးနေကိုဟိုကိုတော်တဲ့အထက်ဒီကိုတော်တဲ့အထက်အဲ့ဒါလိုက်ပြီးတော့ဆွမ်းလောင်းပေးလိုက်တာပြေးတတ်ရေးပြည့်စေကဗုဒ္ဓငါးရာအကုန်လုံးဆုံးဖုံးပေးလို့
ကျောင်းပြောပြတာဘောပိဒါယေကျောင်းပြောပြတာဘောပိဒါယေအဲ့ဒီကောင်ကိုချီကျိုးနေတဲ့အသံလေးကိုဟိုးတိုက်ဘောကခန္ဓာတစ်သေးသားကကြားတော့ဘယ်နဲ့ခါလိုက်ထမင်းစားဝဲဒုရင်ဆုညာဆုညာမဖြစ်ပါဘူးဒီနေ့မှဆုညာဆုညာဖြစ်တယ်ဘာကြောင့်ပါလိမ့်ဆိုပြီးတိုက်ဘောကဆင်းလာပြီးတော့အဲ့ဒီမှာမေးတာဘာတံပတိကသူဆင်းရဲဟို မေတ္တာခါကြတော့မှအကျိုးအကြောင်းပြောပြတဲ့အခါကြတော့မှအော်ငါတော်မှမလှူနိုင်နဲ့သွန်ဌာနမျိုးကိုမင်းကလှူတယ်အေးအဲ့ဒီတော့မင်းလုပ်တယ်ကုသိုလ်ကောင်းမှုကိုငါ့ကိုအမြဝေပါတဲ့ပတ်စံတတောင်းပေးတယ်ပတ်စံဘလောက်ပေးလဲပတ်စံတတောင်းပေးပြီးတော့မင်းကုသိုလ်ကောင်းမှုကိုငါ့ကိုအမြဝေပါလို့အမြဝေခိုင်းတော့ ဟောလည်းပဲအမြဝေတထေကသာဓုခေါ်သာဓုခေါ်ပြီးတော့ပိဋကတ်တွေအဲ့ဒီမှာခန္ဓာတထေသားကသူပိုင်နဲ့ဆွေစိတ်ဥစ္စာတဝက်ခွဲပေးတယ်ပိဋကဗုဒ္ဓံဒီခொနည်းတိုင်နိုင်နေတော်တာဖလားသမဘာဝဇ္ဇန်နေတာဖြစ်ချင်းကြောင့်ဖလားသမဘာကထားတော်မူကြကုန်သောဘုရားရဟန္တာပိဋကဗုဒ္ဓံဒီကိုလှူရရင်ချက်ချင်းချမ်းသာတယ်ဆိုတာအခုဗဒ္ဒပတိကကလက်တွေ့ပြတာပိဋက အဲ့ဒါနဲ့တို့တို့ပြောပြတဲ့တည်းဒီတဲ့ရင်းကိုဗာရဏတိမင်းကြီးကြားသွားရောဗာရဏတိမင်းကြီးကြားလဲကြားသွားရောရွှေနန်းတော်ခေါ်ပြီးတော့စိတ်စိတ်ဥစ္စာတွေပေးတယ်တဲ့တထေးရန်သူချင်းမြင့်နဲ့အဲ့ဒီချိန်ကစပြီးတော့ဗဒ္ဒပတိကနဲ့ခန္ဓာတထေးသားတို့ဒီအတူတူသွားအတူတူစကုသိုလ်တွေကိုအတူတူပြုပြီးတော့ တတောစုတော်ဒေဝလောကိနိဗ္ဗာန်တိတတောထောဗဒ္ဒပတိကတထေဘဝမှာစုတော်စုတည်ခဲ့သည်ရှိသောဒေဝလောကိနဗ္ဗီလောကနိုင်နိဗ္ဗာန်တိကောင်းသောမသွေဖြစ်ခဲ့ပါပေမိတကားအေဗဒ္ဒပတိကဘဝကမနေလို့သေသွားတဲ့အခါကျတော့နတ်ပြည်ကိုတက်သွားတယ် ကုသိုလ်ကောင်းမှုတွေတက်တဲ့ဆုံးပြုလို့ပြီးတော့အဲ့ဒီကုသိုလ်ရှိန်ဝါတွေနဲ့ကုသိုလ်ဂုံတိန်လူအရှိန်လူပြည်မှာလောက်ခဲ့တဲ့အရှိန်ဟာနတ်ပြည်ထီအောင်တင်းဖို့တွန်းဖို့တယ်တဲ့ဒါကြောင့်ဒီနေ့တရားရှိခဲ့စေကောင်းဝင်တဲ့သူတော်စင်တွေလည်းပဲအလှူတကာလှူမှတိချိုးဝဲတကာဓကမာတိချမ်းမြေကြောင်းနိုင်မှာတတိပဒံလို့ဉာဏ်ကြောကိုအထုတ်ခါနေကြကုန်သောယဟန္တာမဏိယောဂီသူတော်စင်တို့ဤသီလကုန်
ဘာနဲ့တွန်းနေတာအဲအရှိန်နဲ့တွန်းနေတွန်းအောင်ကောင်းရင်ကောင်းသလောက်အထက်ကိုတက်မယ်ဟုတ်တယ်မဟုတ်လားတွန်းအောင်ကောင်းရင်ကောင်းသလောက်အထက်ကိုတက်မယ်ဘယ်ထိအောင်တက်သွားနိုင်လို့ဆိုရင်နိဗ္ဗာန်ထိအောင်တက်သွားနိုင်တယ်ဒါကြောင့်မို့လို့ဌာနဆိုတာဘုရားတို့မြေသားပေါင်းသူတော်ကောင်းတို့ကုသိုလ်ကောင်းတဲ့လူအရှိန်မှာပဲဆိုတဲ့တရားကိုဘုရားရှင်ကိုရောမြတ်ကဟောပါတယ်အဲ့ဒီဘုရားကမနေလို့အ
نبي ده نبي غني بيرو نشيد ني خان بيرو لبي كو بيان ياو لاره كاما بوينو غورما بياشين غورميا لته دوما خنني ثانه يهان دام شت تواده دوخا تامني ده با تامني ده دوخا تامني الله ها بوينو بيتاي اتي بوا سيرونغا ตอนนี้ไดไนจွန်ခံပြီးတော့มายาละတဲ့ธรรมင်းကိုမစားတော့ဘဲနဲ့ပြစ်စေကဘုရားကိုလှူလိုက်တဲ့ဆိုတာတဏှာကိုဖြတ်ပြစ်တာဘာကိုဖြတ်ပြစ်တာဒါနနဲ့ဖြတ်တာဘာနဲ့ဖြတ်တာအေးဒါနဆိုတာဘုန်းကြီးတို့ပြေတာဘုံတို့ကောင်းတို့ရွတ်ချွရမှတ်ကြောင်းအကျင့်ကောင်းမှာပဲလို့ဒါကြောင့်ဒီတရားဒေသနာတော်ကိုဘုန်းကြီးတို့ပြေတာဘုံတို့ကောင်းတို့နားကြားပြီးတော့ องค์ฆ่าโหลเลยเป็นลุบวะโกย่องนี่ได้เฉยมากุตุคงใต้เนี่ยลุอเชิงเนี่ยต้นปู่พี่รอตะแท้ตั้งนิพพานนั้นโกย่องได้จะบาสิคงต้อเยลุปัทธนาอองสู้อยู่ไหนจะบาสิคงตะดิเอดีนี่ ထွန်ရည်တဲ့ချတရားပွဲမှာဗတ္တပတိကတဏိပြောရင်ဒုက္ခသာမဏေရဲ့အတိတ်ဇာလံကိုခေါ်ပါတယ်။ဣတိယတော်ကိုနာကြားပြီးတော့ဒါနသည်စောင်းတန်းတဲ့တူတယ်ဒါနသည်လှေကန်းတဲ့တူတယ်ဒါနသည်ရိတ်ခါတော့တဲ့တူတယ်ဒါနသည်နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတဲ့တူတယ်လို့အဲ့ဒီလိုဒီတရားတော်ကိုနာကြားပြီးတော့ဘုဒ္ဓတရားပြီးတော့ဒါနကုသိုလ်ကောင်းမှုတွေနဲ့ပြောင်းမွေးနိုင်ကြပါစေလို့ဆိုတဲ
Seyo Kodu Shembaya Viro Myanji Kango Lagao Kani Jodaya Go Lagao Yungji Jya Bhago Nip Shinyue Daranego Dombane Shibado Dilarom Yadogo Jindo Kanyu Saudi Bili Ido Samye Yemiyai Jauda Idunai Daya Alo Ato Ye Nija Gunga Yahandamani Yogi Duro Zindo E Dila Go Damari Go Jinya Kono Go Ayom Pyo Ye Udan Au A Yizu Bileye Dote Ngwe Dadami Nyeda Zudo Ga Nyezon Dhana Saka Ludanya Bhago E Shempeya Tumadaba Kuzotun Madindintwe Midazuduma Ayongzwan Saka Ludanba E Shempeya Tumadaba Udinshwe Tadansi Midazuduma Achowe Ani Apshin Yege Mokdogo Saka Lurambai Shembaya Tumadaba Udaushwe Dokhin E Midazuduma Mubimweji Adwe Alurangwe Chattadangho Naibhanyimanywe Lurambai Shembaya Tumadaba Udo Dawin
Yeah.